Kadami Sadaro Ida Beku Beku Gaya Gaya Nubati Visharati Adabi Tamba Zano Tadi Mawinia Loki Bisa Domanata Viranadu Virana Nubati Visharati Adabi Tamba Zano Tadi Mawinia Loki Bisa Domanata Sede Seda Nubati Visharati Adabi Tamba Zano Tadi Mawinia Loki Bisa Domanata Dhamedu Dhammanubati Visharati Adapi Tamba Zano Tadi Mawinia Loke Abhisa Domanatam Sadharo Tadi Brandiya Libado Hudika Kadame Abadi Doni Bhikkhave Brida Liba Chita Chitamido Ida Idadana Dona Bhikkhu Yogi Handi Adapi Gilida Dogo Uban Zeta Longjuan Zeta Dhamma Badan Longla Vriya Siddhi Phive Mambazano Sinyan Dato Nyampinya Siddhi Phive Tadi Matinsi Dato Tadi Siddhi Phive Loki Yoloka Nahi Abhisa Domanata Lola Damechi Abhisa Dia Simachanda Jin Domanata Dia Govineya Bepyave Kaye Rupa Gaya Nai Kaye Rupa Gaya Hu Khoso Ade Yodia About Nai Kaya Nubadi Rupa Gaya Hu Pamantada Sule Siddhi Phive Visharati Nei Adapi Gileda Dogo Buban Zeta Longjuan Zeta Totama Badan Longla Vriya Siddhi Phive Mamba Zano Sinyan Dato Nyampinya Siddhi Phive Mamba Zano Sinyan Dato Tamasinya Siddhi Phive Tadi Matinsi Dato Tadi Siddhi Phive Loke Virana Loka Nai Abhisa Domanatan Lola Damechi Abhisa Dia Simachanda Jin Domanata Dia Govineya Bepyave Viranadu Loki Vibhadanai Ashuka Ayom Cheto Loki Viranado Nai Viranadu Badi Viranahu Bandala Sule Siddhi Phive Visharati Nilei Adapi Gilida Dogo Buban Zeta Longjuan Zeta Totama Badan Longla Vriya Siddhi Phive Mambazano Sinyan Dato Tamasinya Siddhi Phive Tadi Matinsi Dato Tadi Siddhi Phive Loke Siloka Nai Abhisa Domanatan Lola Damechi Abhisa Dia Simachanda Jin Domanata Dia Govineya Bepyave Sede Vibhadana Nyai Ashuka Ayom Phite Loki Signai Seda Nubati Sehu Apandala Sule Siddhi Phive Visharati Nilei Adapi Gileda Dogo Buban Zeta Longjuan Zeta Totama Badan Longla Vriya Siddhi Phive Mamba Zano Sinyan Dato Tamasinya Siddhi Phive Tadi Matinsi Dato Tadi Siddhi Phive Loke Dhamma Loka Nai Abhisa Domanatan Lola Damechi Abhisa Dia Simachanda Jin Domanata Dia Govineya Bepyave Dhamedu Vibhadana Nyai Ashuka Ayom Phite Loki Dhamma Dia Suro Nai Dhammanubati Dhammahu Apandala Sule Siddhi Phive Visharati Nilei Kaya Virana Seda Dhamma Tadi Batan Liba Phya Holait No Holait De Achin Khama Di Bai Maro Atagraya Shilin Jakli De Garo Buddha Aphi Byobu Akombar No Dira Dinya Lima Gonzo Bhago Tadi Batan Khodle Sure Achene Bade Vido Atagraya Shilin Jakli Guru Nene Shiuza Byobu Luli Metine No Number Digaro Tadi Gosara Tadi Jesaya Ayon Gole Tadi Batando Kore Tadi Jesaya Ayonika Parile No Sadona Bhikkhave Tadi Batana Tamudiyansa Sadona Bhikkhave Tadi Batana Tamudiyansa Atengamensa Titami Dantu Nata Kosa Bhikkhave Gayata Tamudiyo Ahara Tamudiya Gayata Tamudiyo Di Dodanga Bemala Sidresro Ho Tayo Balidoma No Tadi Batana Tayo Balido Amadawe Tamudiya Dodan No Samyana Dia 60 မှာလာရှိတဲ့သုတ်တန်လေးတစ်ခုဖြစ်ပါတယ်နော်ကောင်းထုတ်ချက်ကလေးပဲဘာပြောလဲဘိက္ခဝေစေတယံတို့သရုံဏတတိပဋ္ဌာနာနာတတိပဋ္ဌာန်တရား၄ပါးတို့ဤသမုဒိယစဖြစ်ကြောင်းကို၎င်းအထင်ကမင်းစချုပ်ကြောင်းကို၎င်း
ဝတ္တမှုတည်းစဖြစ်ကြောင်းသဘောနှင့်ဖြစ်ခြင်းသဘောကို၎င်းအထင်ကမင်းစာချုပ်ကြောင်းသဘောနှင့်ချုပ်ခြင်းသဘောကို၎င်းဒေတိသာမိဟောကြားပြသတော်မူပေအတန်ထိုတရားတော်ကိုတုံမေသင်္ချေသာတို့သည်သင်္ချေသမီးတို့သည်သူနာထနာဆိုင်ကြပါကုန်လောဘိက္ခွေခြေသာယံတို့ကာယတရူပကာယဤသမှုတရားဖြစ်ကြောင်းတရားဟုသည်ကောသအဘယ်နည်းအာဟာရသမှုတရားအာဟာရဤဖြစ်ခြင်းကြောင့်ကာယတရူပကာယဤသမှုတရားဖြစ်ခြင်းသည်ဟောတိဖြစ်၏စသည်ဖြင့်ဘုရားဟောထားတယ်နော်အဲ့ဒီနေရာမှာကြတော့ဘာလဲတတိဂောဇရောတတိပဋ္ဌာနံတိဩဇတိဒီနေရာမျိုးကြတော့တတိရဲ့ဒီရကျက်စားရအာယုန်တွေကိုတတိပဋ္ဌာန်လို့ဘုရားသုံးထားတယ်ဒီလိုဆိုလို့ချင်းတတိပဋ္ဌာန်ဆိုတာကဘာလဲလို့မေးတော့ကာယရဲ့ဝေဒနာရဲ့စိတ်ဓာတ်ရဲ့ဓမ္မရဲ့ဒီတရားလေးလုံးကိုတတိရဲ့ဒီရတရားလေးမျိုးလို့ခေါ်တယ်နော်တတိကနေသိသိရမဲ့တရားဒီကာယခေါ်တဲ့ယုတ်တရားဝေဒနာတရားစိတ်ဓာတ်တရားဓမ္မလို့ခေါ်တဲ့ကြံနေတဲ့ဝေဒနာမှကျွမ်းကြံနေတဲ့စေတသိက်တရားတနည်းအားဖြင့်ကာယဝေဒနာစိတ်ဓာတ်ဓမ္မအမိနဲ့ဟောနေတဲ့ယုတ်ကဝေဒနာရဲ့စိတ်ဓာတ်ရဲ့ဓမ္မခေါ်တဲ့စေတသိက်ပေါင်းလိုက်တော့စိတ်စေတသိက်ယုတ်တရား၅ဘုံပေါင်းလိုက်တော့ခန္ဓာ၅ပါးဒါကိုလည်းဓမ္မလို့ခေါ်တယ်12ဘုံပေါင်းလိုက်တော့အာရဏ12ပါးဒါတွေလည်းဓမ္မခေါ်တယ်နော်အဲ့ဒီဓမ္မသဘောတရားတွေပဲအဲ့ဒီတရားတွေဒီတတိရဲ့တရားကျက်စားရအာယုံဖြစ်တယ်တတိရဲ့ကျက်စားရအာယုံကိုလည်းနံပါတ်1တတိပဋ္ဌာန်လို့ခေါ်တယ်နော်နောက်တစ်ခုကာယောပဋ္ဌာနံနောတတိတတိပဋ္ဌာနေစေဝတတိသတိအာတိတုပိဒါကပရိသမိဓမ္မေပါဠိတော်မှာလာရှိတယ်ကာယသည်ဘာဖြစ်လဲကာယောကာယတိဥပဋ္ဌာနံက၍တရားသာတိနောတတိတတိမြည်တိကမဟုတ်တတိပဏ္ဏတတိတိကဥပဋ္ဌာနေစေဝက၍တိတတ်သည်၎င်းတတိဇာတတိတိ၎င်းဟောတိဖြစ်၏တတိပဋ္ဌာနဝက်ပဲပရိသမိဓမ္မေပါဠိတော်မှာပဲလာရှိပါတယ်အဲ့ဒီနေရာကြတော့ကာယောကာယတိဥပဋ္ဌာနံတတိရဲ့ကာယတရားအာယုန်ဒီကာယတရားသာဖြစ်တဲ့ကာယကဥပဋ္ဌာနသာမြည်တယ်နောတတိတတိတော့မမြည်ဘူးဒီတော့ကာယကရူပကာယဆိုကြစို့နော်ဟိုတစ်ဖက်မှာဆန့်ကျင်ဘက်နာမကာယဆိုတာလည်းရှိပါတယ်ရူပကာယသည်တတိရဲ့ကာယတရားအာယုန်သာဖြစ်တဲ့တတိသူကမမြည်ဘူးတတိကြတော့တတိပါဏတတိတိကဥပဋ္ဌာနေစေဝက၍တိတတ်သည်၎င်းတတိစတတိသည်၎င်းဟောတိဖြစ်၏တတိကြတော့အာယုံမှာကပ်ပြီးတီးနေလေတီးလဲတီးတတ်တယ်တီးတတ်တဲ့အတွက်ကြောင့်သူ့ကိုဥပဋ္ဌာနလို့လည်းခေါ်တယ်အာယုံမှာကပ်ပြီးတီးတတ်တဲ့အတွက်ကြောင့်တတိလို့လည်းခေါ်တယ်သိသိတတ်တဲ့အနေသဘောအရာတတိလို့လည်းသူ့ကိုခေါ်တယ်ဒါကြောင့်အာယုံမှာကပ်ပြီးတီးတတ်တဲ့အတွက်ကြောင့်ဥပဋ္ဌာနလို့လည်းခေါ်တယ်သိသိတတ်တဲ့အတွက်တတိလို့လည်းသူ့ကိုခေါ်တယ်နော်ဒါကြောင့်တတိပဋ္ဌာနေစေဝတတိစာတတိကြတော့ဥပဋ္ဌာနာလည်းမြည်တယ်တတိလည်းမြည်တယ်အဲ့ဒီနေရာမျိုးမှာလဲတတိပဋ္ဌာန်ဆိုတာကတတိရဲ့တရားအာယုံဖြစ်တဲ့ကာယဝေဒနာစိတ်ဓမ္မတွေကိုပဲဆိုလိုရင်းဖြစ်တယ်ဒါကြောင့်အဲ့တတိပဋ္ဌာန်ဆိုတာတတိရဲ့တရားအာယုံကျက်စားရအာယုံတွေကိုတတိပဋ္ဌာန်လို့ဒီလိုခေါ်တယ်ဒါကနံပါတ်1ရှင်းလင်းချက်နော်ဒါကြောင့်အဲ့ဒီရှင်းလင်းချက်အရာတတိရဲ့တရားအာယုန်ဒီဘာမြည်တယ်လဲတတိပဋ္ဌာန်နောက်တနည်းရှင်းလင်းချက်နော်တတိယပဋ္ဌာနံတတိပဋ္ဌာနပဋ္ဌာနံဌာနံတိဝပဋ္ဌာနံတတိယပဋ္ဌာနံတတိပဋ္ဌာနဟဋ္ဌိဌာနအတ္တိဌာနအတ္တဌာနတိနိဝိယတတိရဲ့တရားနေရာတွေဆင်းနေရာမြင်းနေရာစသည်ဖြင့်သုံးတယ်လို့ပဲတတိရဲ့တရားနေရာတွေကိုလည်းတတိပဋ္ဌာန်ဆိုပြီးတော့ဒီလိုသုံးတယ်နော်နောက်တနည်းကတော့တယောတတိပဋ္ဌာနယတရိယောသေဝတိယတရိယောသေဝမာနတတ္ထကဏမနုဿတိတုမရဟတိဒီစကားရကတော့ဟိုမဇ္ဈိမအနိကေမှာလာရှိတဲ့စကားရကလေးပဲနော်ဘာပြောတယ်ယံယေတတိပဋ္ဌာန်အကျဉ်တတိပဋ္ဌာန်တရားတော်ကိုအရိယာဘုရားစာရှိသောအရိယာသူတော်ကောင်းတို့သည်တနည်းအရိယောအမြတ်ဆုံးဖြစ်တော်မူသောမြတ်စွာဘုရားသည်တေဝတိမိဘတော်မူ၏ယံယေတတိပဋ္ဌာန်ယင်တတိပဋ္ဌာန်တရားတော်ကိုသေဝမနောမိဘတော်မူသောတတ္ထမြတ်စွာဘုရားသည်
ကနံကိုင်းတံကာကိုအနုတ္တတိတုံဆုံးမခြင်းကအရတိထိုက်တန်တော်မူ၏ဒီတတိပဋ္ဌာနာထိုတတိပဋ္ဌာန်တို့ဒီကတယောသုံးပါတို့ဒီသလယရဏဝက်ကဝိပင်နော်သလယရဏဝိပင်မေဇိမနိကေမှာဥပရိပါဏတပါဠိတော်သလယရဏဝိပင်မှာလာရှိပါတယ်နော်အဲဒီတော့အဲ့ဒီနေရာမှာဆိုလို့ရှိရင်ဘာဖြစ်လဲဧတသမိန်ဤဥပရိပါဏတသလယရဏဝိပင်ကသုတ်တန်၌တိဓာသုံးပါအပြအဖြစ်ပฏิပါဏိတုကျင့်ကုန်သောသာဝေကေတုသဝကတို့၌သတ္ထုနောဆရာဖြစ်တော်မူသောမြတ်စွာဘုရား၏ပฏิကန္တုနိယဝိတိဝတ္တမုံကြီးချစ်ခြင်းကိုလွန်တော်မူသည့်အဖြစ်ကိုတတိပဋ္ဌာနံတိတတိပဋ္ဌာန်ဟု၍ဩတော်ဟောကြားတော်မူအပ်ပြီပฏิကနုနိယတိဓာပฏิပါဏိတုသဝကေတုသတ္ထုနောပฏิကန္တုနိယဝိတိဝတ္တသုံးမျိုးသောအပြအဖြစ်ကျင့်နေတဲ့ယဟန်နေနော်သုံးမျိုးသောအပြအဖြစ်ကျင့်နေတဲ့ယဟန်နေကိုဘုရားရှင်တို့ကချစ်ချင်းမုန်းခြင်းလွန်သွားတယ်ဒီတရားတွေအပေါ်နဲ့ချစ်ချင်းလည်းမရှိဘူးမုန်းခြင်းလည်းမရှိဘူးအဲ့တော့သုံးမျိုးသောအချင်းအဖြစ်ကျင့်နေတဲ့ဒီတရားတွေအပေါ်နဲ့ချစ်ချင်းမုန်းခြင်းမရှိတဲ့သဘောကိုပဲတတိပဋ္ဌာနဆိုပြီးဒီလိုသုံးထားတာလည်းရှိတယ်နော်အဲ့ဒီသုံးတဲ့နေရာကတစ်မျိုးအဲ့ဒီတတိပဋ္ဌာန်ရဲ့ပုတ်ဆိုလို့ရှိရင်တော့ဘယ်လိုအဓိပ္ပာယ်ရမလဲဆိုတော့ပထဝီတပ္ပတောပဋ္ဌာနာပုဒ္ဓိတပ္ပတောတိအထောဖြစ်စေတတ်နော်ဖြစ်စေတတ်တယ်ဆိုတာကမြတ်စွာဘုရားမှာချစ်ချင်းမုန်းခြင်းတရားတွေမဖြစ်စေအောင်မဖြစ်မှုပဲချစ်ချင်းကိုမဖြစ်စေတတ်ဘူးမုန်းခြင်းကိုမဖြစ်စေတတ်ဘူးဟုတ်တယ်မလားမချစ်မှုကိုဖြစ်စေတတ်တယ်မမုန်းမှုကိုဖြစ်စေတတ်တယ်ဒီသဘောမျိုးဆိုလိုတယ်နော်ဖြစ်စေတတ်သည့်အဖြစ်ကြောင့်ပဋ္ဌာနာမိပုဒ္ဓိတပ္ပတောဖြစ်စေတတ်သည့်အဖြစ်ကြောင့်ပဋ္ဌာနာဟု၍ဣတိအထောဤကဆိုလိုရင်အ내သဘောတည်းဘယ်လိုဖြစ်စေရမလဲလို့မေးစရာရှိတယ်ကေနပထပိတဘောတိတတိယတတိနဲ့ဖြစ်စေအပ်တယ်ဘာဖြစ်စေလဲတတိယပဋ္ဌာနာတတိပဋ္ဌာနာတိဘယ်လိုဖြစ်စေရမလဲလို့မေးရင်တော့တတိယတတိဖြင့်ပထပိတပ္ပတောဖြစ်စေအပ်သည့်အဖြစ်ကြောင့်ပဋ္ဌာနာမိဣတိဣတိကအဖြစ်ဒီတတိယတတိဖြင့်ပဋ္ဌာနာဖြစ်စေထိုက်သောတရားတွေတတိပဋ္ဌာနာတတိပဋ္ဌာနာမိတတိဖြင့်ဖြစ်စေထိုက်တဲ့တရားကိုတတိပဋ္ဌာန်လို့ဒီလိုခေါ်တယ်တတိဖြင့်ဖြစ်စေထိုက်တဲ့တရားကသုံးမျိုးသောအကျင့်အဖြစ်ကျင့်ကြံကြုတ်ကိုပွားများအထောက်နေတဲ့သာဝကတွေအပေါ်၌ချစ်ချင်းမုန်းခြင်းမဖြစ်အောင်နေထိုင်မှုပဲအဲ့ဒါကတတိနဲ့ဘုရားရှင်နေထိုင်တယ်သို့တော့ဘုရားရှင်ကတရားတို့အပေါ်နဲ့ချစ်ချင်းလည်းမရှိပါဘူးမုန်းခြင်းလည်းမရှိဘူးအဲ့ဒီချစ်ချင်းမုန်းခြင်းမရှိဘဲနဲ့နေထိုင်တာဒီဘုရားရှင်မှာတတိကတတ္တဝိဟာရအမြဲတမ်းနေတယ်နော်အဲ့ဒီသဘောပဲကဲနောက်တစ်ခုကတော့သတ္တရောတတိပဋ္ဌာနာဘာဝိတဘူလိကတ္တတတ္တဘုဇင်ကေပရိပူရင်တိအာတိတုဗန္ဒတတိယေဝတတိပဋ္ဌာနာတိဥစ္စတိနောက်တတိကတော့တတိကိုပဲတတိပဋ္ဌာန်လို့သုံးတာလည်းရှိဒီတော့အဓိပ္ပာယ်ခုဘယ်နှခုဖြစ်သွားပြီလဲ၃ခုနော်နံပါတ်1ကတတိယတရားကျက်စရအာယုန်တွေကိုလည်းတတိပဋ္ဌာန်လို့ခေါ်တယ်နံပါတ်2ကတော့ခုနက၃မျိုးသောအကျင့်အပြင်ကြည့်နေတဲ့တရားတွေအပေါ်၌ဘုရားရှင်ရဲ့မုန်းခြင်းချင်းချင်းမဖြစ်အောင်တတိကိုဖြစ်စေမှုကိုလည်းတတိပဋ္ဌာန်လို့ခေါ်တယ်ခုနံပါတ်3ကျတော့တတိကိုပဲတတိပဋ္ဌာန်လို့ခေါ်တယ်နော်သတ္တရောတတိပဋ္ဌာနာဘာဝိတာဘုလိကတတတ္တဘုဇင်ကေပရိပူရင်တိသတ္တရောတတိပဋ္ဌာနာတတိပဋ္ဌာန်တရား၄ပါးတို့ကိုဘာဝိတာဖြစ်စေအပ်သည်ရှိသောဘုလိကတကျင့်ဖန်များစွာအလေးလာပြုအပ်သည်ရှိသောသတ္တဘုဇင်ကေဘုဇင်တရား9ပါးတို့ကိုပရိပူရင်တိပြည့်စည်ပြည့်စုံစေနိုင်ကုန်၏ဒီလိုဟောထားတယ်တတိပဋ္ဌာန်တရား၄ပါးကိုကြကြနနပွားကြရင်ဘုဇင်တရား9ပါးပြည့်စုံစေနိုင်တယ်ဒီလောကဟောခဲ့တဲ့အာနာပါနတတိသုတ်တံမှာဒီစကားကြကလေးပါပါတယ်နော်အဲ့ဒီနေရာကြတော့ဘာလဲတတိယေဝတတိပဋ္ဌာနံတိဩဇတိတတိယေဝတတိကိုပင်လျက်တတိပဋ္ဌာနံတိတတိပဋ္ဌာန်ဟုရဲ့ဩဇတိမိတ်ဆိုတော်မူ၏တတိတလုံးကိုပဲဘုရားရှင်ကတတိပဋ္ဌာန်ဆိုအမြင့်တက်ပြီးဟောနေတယ်နော်ဘာဖြစ်လို့လဲဆိုတော့အဲ့ဒီမှာတတ္ထောပဋိဋ္ဌာတိတိပဋ္ဌာနာဥပဋ္ဌာတိတိဩကန္တိတဝပက္ခန္တိတဝပုတ္တိတိအထောပဋိဋ္ဌာတိပဋ္ဌာနာပဋိဋ္ဌာတိဆိုတာကဘာပြောတာလဲလို့မေးတော့ဖြ
ဖြစ်တတ်၏ဣတိပရိထာတိဖြစ်တတ်၏ဣတိထို့ကြောင့်ပဌာနာပဌာနာမိဥပထာတိက၍တည်တတ်၏ဩကမိတ်တဝသက်ဝင်၍ပက္ခန္တိတဝပြည့်ဝင်၍ပတ္ထရိတဝဖြန့်၍ပုဒ္ဒတိဖြစ်တတ်၏ဣတိအထောဤကဆိုလိုရင်အ내သဘောတည်းတတိရဲ့သဘောကသူကဖြစ်တတ်တဲ့သဘောဖြစ်တတ်တယ်ဆိုတာကကပ်ပြီးတည်တတ်တဲ့သဘောကပ်ပြီးတည်တတ်တယ်ဆိုတာကသက်ဝင်နဲ့ပြည့်ဝင်နဲ့ပြည့်ဝင်ပြီးတော့ဖြစ်နေတဲ့သဘောအာယုံတစ်ခုအပေါ်မှာတတိလေးနဲ့သွားပြီးကတ်ကြည့်လိုက်ရင်ဒီတတိကဒီအာယုံနဲ့ကိုစုပြီးတော့ဝင်သွားတယ်ကြောက်ဖြာကြီးတစ်ခုကိုရေထဲချလိုက်ရင်ရေရဲ့အောက်ခြေမှာညင်ဝတ်စွာကပ်ပြီးသွားတည်နေတဲ့ပုံစံလိုပဲတဲ့နော်မလှုပ်မရှက်ဖဲနဲ့ဒီတတိကအာယုံပေါ်မှာခိုင်မြဲနေတဲ့သဘာဝစွမ်းအားလေးသူ့မှာရှိအဲ့ဒီစွမ်းအင်ကိုဒီနေ့ထုတ်လုပ်ပြီးတော့အသုံးပြုရမှာနော်ဒီနေ့အစိုးရကသုံးနေတဲ့တချို့ဌာနတွေမှာဟိုတနေ့ကတော်ဝင်ကြီးတော့ရဆိုတော့မကြမ်းမဘူးဆိုလို့သွားပြီးကြော့တယ်လမ်းမှာထူးခြားတဲ့စကလုံးလေးတစ်လုံးသွားတွေ့တယ်ဗါလေစွမ်းအင်ဝန်ကြီးဌာနဆိုတာပါဒါပဲဒီနေရာကတော့ဥစ္စနဗုဒ္ဓအဘိဓမ္မာကတတိမှာစွမ်းအားလေးတွေရှိတယ်ဒီစွမ်းအားလေးကိုထုတ်လုပ်ပြီးတော့ခုအသုံးပြုမှာပဲပြီးတော့တတိပဋ္ဌာန်ဆိုတာကဒီနေရာမှာကာယဝေဒနာစိတ်ဓာတ်ဓမ္မအမြင်ရတဲ့တရားတွေအပေါ်နဲ့စွန့်ဝင်နေနိုင်တဲ့စွမ်းအားရှိတဲ့တတိကိုပဲတတိပဋ္ဌာန်ဆိုပြီးတော့သုံးတယ်ကာယကိုရှုရင်ကာယအာယုံပေါ်၌ဒီတတိတွေစွန့်ဝင်ပြီးစိုက်တည်နေတယ်ပြေးဝင်ပြီးတည်နေတတ်တယ်ဝေဒနာစိတ်ဓာတ်ဓမ္မတွေကိုရှုရင်လည်းဝေဒနာစိတ်ဓာတ်ဓမ္မဆိုတဲ့ဒီအာယုံပေါ်မှာစွန့်ဝင်ပြီးပြေးဝင်ပြီးတော့သက်ဝင်ပြီးတည်နေတတ်တယ်အဲ့ဒီလိုတည်နေတဲ့ဒီတတိသည်ဘာဖြစ်တယ်လဲတန်ဖိုးရှိအဲ့ဒီတတိကိုအကယ်၍များသဒ္ဓဝရိယသမာဓိပညာခေါ်တဲ့ဒီစွမ်းအင်၄ခုဖြင့်ထုံမှန်းပြီးပေးလိုက်မယ်ဆိုရင်တကုအနိသင်သိထက်သွားတယ်ဒါယုံကြည်ချက်ပြင်းထန်ရမယ်ယရဏသုံးဌာန်ကံကံရဲ့အကျိုးစတဲ့လုပ်ငန်းခွင်တွေအပေါ်နဲ့အပြည့်အဝယုံကြည်ချက်အကောင်းနေရမယ်ဝရိယမဖြစ်ပေါ်သေးတဲ့ကိလေသာတွေကိုမဖြစ်အောင်ဖြစ်ပေါ်ပြီးတဲ့ကိလေသာတွေကိုပယ်နိုင်အောင်မဖြစ်သေးတဲ့ကုသိုလ်တရားတွေဖြစ်ပေါ်အောင်ဖြစ်ပြီးတဲ့ကုသိုလ်တရားတွေတိုးပေါ်အောင်ကြိုးစားအထောက်မယ်ဆိုတဲ့သမ္မပဒံလုံးလဝရိယရှိရမယ်ထိုသမ္မပဒံလုံးလဝရိယသည်အင်္ဂါ၄ပါးနဲ့ပြည့်စုံရမယ်အယိုးကျွင်းစေအရေးကျွင်းစေအသားအသွေးတွေခန်းချောက်ခြင်းအယိုးကျွင်းစေအရေးကျွင်းစေအကြောကျွင်းစေအသားအသွေးတွေခန်းချောက်ခြင်းခန်းချောက်ပါစေယောက်ျားတို့ဇွဲလုံးလဝရိယနဲ့ရနိုင်တဲ့အရာမှန်ခဲ့ရင်ငါနောက်ကိုဘယ်တော့မှမဆုတ်ဘူးဆိုတဲ့အင်္ဂါ၄ပါးခြံရံထားတဲ့သမ္မပဒံလုံးလဝရိယပဲနော်အဲဒီဝရိယစွမ်းအားတစ်ခုထပ်ပြီးထုံမှန်းပေးမယ်တစ်ချက်ဒီတော့ဒီဝရိယစွမ်းအားကဒီဘယ်လိုလုပ်ပြီးထုံမှန်းပေးရမလဲလို့မေးရင်လေတတိယတရားအာယုန်ဒီအပေါ်နဲ့တတိကသုံးသပ်ရှုပွားတဲ့အခါဝရိယကနေပြီးတော့ဒီအာယုန်ကနေလျှော့ကြမတော့အောက်ကနေထမ်းပေးနေရမယ်သဘောပဲဒီတတိလေးအောက်ပြန်ပြီးလျှော့ကြမလားအောင်ဒီအာယုန်ကနေလျှော့ကြမတော့အောင်အောက်ကနေကုန်းပြီးတော့ချီးမြှောက်ထားပေးရတယ်ပင့်ထားပေးရတယ်မထားပေးရတယ်စိတ်စဉ်ကနေလျှော့ချကြည့်ပါလားခင်ရတယ်လေပင်မနဲ့ပြတဲ့ခုနကယောဂီနှစ်ယောက်ဘုန်းကြီးနဲ့တွေ့တော့ပြောစီလုပ်တယ်အချိန်ကလည်းမရှိပဲဘူးဘာဖြစ်လို့လဲဓာကြီးစနေပါလှည့်လိုက်တာပြော9ခေါက်လောက်ရတော့မခံနိုင်ဖြစ်လာတယ်တဲ့မခံနိုင်ဖြစ်လာတဲ့နဲ့ထပ်ပြီးလမ်းလျှောက်နေရတယ်တဲ့သူတို့ရဲ့အပြောလေးဒါဘာလို့ထားလဲလျှော့ချလိုက်တယ်အောက်ကကုန်းထမ်းတဲ့ဝရိယကိုလျှော့ချပလိုက်တယ်စွမ်းအင်တွေပဲတက်လာသေးလားမတက်လာတော့ရော့ဆင်းသွားတယ်အဲ့ဒီဝရိယဆိုတဲ့စွမ်းအင်တစ်ခုကဒီတတိလေးအောင်လျှော့ကြမတော့အောင်ကုန်းပြီးသားထမ်းထားပေးလိုက်ဒီတတိမှာစွမ်းအားတွေပို့ပြီးတော့ထက်လာတယ်နောက်တစ်ခုသမာဓိစွမ်းအားအာယုန်တစ်ခုအပေါ်၌စိတ်ကိုဆွဲစုပေးရတယ်ဆွဲစုလိုက်ရင်ဒီစိတ်မှာတကုအာနိသင်တွေထက်လာတယ်ဦးဇင်းတို့ထက်မြက်တဲ့မှန်ဘလို့တစ်ခုပဲဆိုကြပါစို့နော်နေအောင်ကြီးရဲ့အင်အားကိုတဏှာပေါ်မှာဆွဲပြီးစုပေးနိုင်ရင်မိထလောင်းနိုင်တဲ့စွမ်းအားတွေထွက်လာတယ်အဲ့ဒီပုံစံအတိုင်းပဲအာယုန်တစ်ခုအပေါ်၌စိတ်ဓာတ်ကိုဆွဲပြီးစုပေးထားလို့အာယုန်တစ်ခုအပေါ်နဲ့ညီဝတ်စွာကပ်ပြီးကြက်ရောက်နေရင်ဒီစိတ်ဓာတ်မှာတကိုးတွေဝင်လာတယ်အဲ့ဒီသမာဓိခြံရံထားတဲ့တတိဖြစ်ခဲ့မယ်ဆိုရင်လည်းစွမ်းအားတွေကပိုးပြီးတော့ထက်လာတယ်ပညာဒုက္ခသစ္စာသိတဲ့သမ္မာဒိဋ္ဌိညာသမုဒိယသစ္စာသိတဲ့သမ္မာဒိဋ္ဌိညာနိရောဓသစ္စာသိတဲ့သမ္မာဒိဋ္ဌိညာ
Mega decided Amaditi Yanko di Yambinya Ligu. Not any sugar bugger, Biambiano. Kaya go twin pot didnya, when I say that Domadigo, twin pot didnya. Adding Yambinya Linet, Chan Thomason, did the Dima, son Ari Bovido, Tella. Adding son, a son tended, did the Digo where Buffalo. Palo Cole, the deep Batano Core, no? Daja, the Yewa Batana, the deep Batana. The Digo but the deep Halo Core. Not the Nijaro. Utawadrana tina the di Ubatana tina Batana. It is the Disa the Batanin Sadibi, the deep Batana. Ida David, Ida Mida David dance of Tagaga tap point. No? That is the Gayagaro, Bajora Lelo Miro. Branatina, Maya Daddy, another Bojo. Maya is Raga. Jamin Zwaga, below Taddy, Lungan Green Lady Seajet. Edilo Jamin Zwaga, below Taddy, Lungan Green Godo, let Biambi, Maya Daddy, Swan Adi, the Dimachi. Eddie Swan in the Beckham Boladre, the Da, Waria, Bamadi, Benya Kore, the Swan in Legu Pin, Tabido, did the Digo, and a pit village, Akama, Eddie Swan Bola. Jamin Zwaga, below Jamin Zwalelo, me. Gavavo Miazwaga, Jamin Zwa Kitchen, Chibazi. Did the Digo Tomambi Chayan Tade, the Dawaria, Mamadi, Binyasure, a Swanigata, Temia Bazi. Temia me, Soye, did the Didi, alone Jamin Zwaga, Bilocare, Lungan Queenie, Lungan Quinstraga, Gagam Hudesime, Wazigam Hudesime, Monogam Hudesime. Bello Ganigo Bapit, Atlantic Kilo. Yavare, Jamin Zwaga, Butare, Ganigo, the Lesla, Maya Nade, song of the machine, did the Dimashi. Daja. Did the Digo, but Ranat, Tina, Jamin Zwaga, Bulotare, a John Ayadego, a Maya Dade, another Vojon and Dugo. The D look core, no? Not a go, Ubatana, Tina, Gayu, DJ, Hudo, and Edge, Batana, Mire, did the D even Gayu did that? Remazovic got deal. Ayumba Ayole, Gaya, Wirena, Seda, Dama. Gaya Wirena Seda Dama, Amiare, the Ione, Gabi, did another Bojon and Dugo, but Hanalo Kore. Taja, that is a Dabatan in Sadibi, the Di Batana. Taja, the Di Lemire, Batana Lemire, Daja, the Di Batano Kore, the Di Divan, the Di Batanalo, Solore, the Dine Batana, Aya, Maguero, Aduruve. Did the Didi Amaya did another Bojan, the D Kore. Kaya when I say that Dama Kore, I only Gabi, Dini dead another Bojan, but Hanalo Kore. The D Delongo, the Dine, but Hana, Ami Namio Quabi, Kotare, any another Virgo, Diniama, Solure, Dim Hadri Brana, Lodama, Solure, so be sent her, no? Okay. Eddie the D Batani, Benamyoshi the Relu, Soloshi, Miaso Yaga, Lemio Tama Beta, no? Kaya Nubatana, the D Batan. Wirena Nubadana, the deep Batan, Sida Nubadana, the deep Batan, Dama Nubadana, the deep Batan, so we don't Yasovia, the deep Batan Lemio, Quaja Vido, Hojatari, no? Ari Hojataro, Yasanga, Baja did the deep Batan go, Lemio Hoa, the Lelo, Dilumizia, no? Yasovia di Baja did the deep Batan go, Lemio Hoa, Lelo, Miro. Kadamabana Bhagava Sadarova, the Dibadana Oda, and Nuna Nadi Gada, the Dibadandia Livago. Domalule Mohovu, Navalule Mohovu, Leva Dalhem Bajam, Yasovia, Dilo Honia, the Lelo, Dilo Mizia, no? Ari attended by the Viro. Winia Hidada, so Tagraga, a few bitare. Winea Hidada, Winea doi, Asiba doi, Asibago, Losidi, a Pijauni. Winea Dandawa doi, a Josie Bago, Lola down that, said Piashima, she. Any Winea, a Josiba, a dread, you were a movie of Piashinga, the Libatango, Leva Hotel, Velu Hole. The Nasrida did his Rida, the Matayaniga, Wibadana Yanike do he. Manda de Kawazina Duida, Bode, the Winnie. Manda da Nasri da Olari Gagayanu Badana, the Dibadana, we don't mego. They kada Dukuma, Wirananu Badana, the Dibadana. It is Rida Dabi, Mandada.
Nati pa veda gata siddhanu patana tati patana vidodi meko Dekhata adipa veda gata dhammanu patana tati patana Rawadi Winiyado ye ajoshi on adwa Myaswabhya khweja hobung ne pattat pi athekara ka apwint thara be no Tana srita diti srita tamatha yanika vipadana yaniketu tana sayai shi ja gon tho diti sayai shi ja gon tho tamatha yanika puggol vipadana yanika puggol phit ja gon tho Manda Dekhawatena Nung tho pnya thet tho pnya shi de manda puggol Dekha puggol do ye apya aphit Dweda Nabasi apya aphit Bodhetu phit ja gon tho Winiyetu Winiya tattva do twin Mandata nung tho pnya shi tho tanasritata tanasayai mya tho puggol I Olarikam polwin thin sha tho wa yong yin tho Kayanupatana tati patana Kayanupatana tati patana Vidodi meko kileta do sinche jin I Lanjong di hoti phit pe I Puggol ri ma tachiu ka tanasayai myaတယ်Tachiu ka daithi sayai myaတယ်Tachiu ka tamatha yanika puggol tachiu ka vipadana yanika puggol Tachiu kaဉာဏ်ပညာနှုတ်တယ်တချို့ကဉာဏ်ပညာထက်တယ်ဒါကြောင့်ပုဂ္ဂိုလ်ကြီးကြည့်လိုက်ရင်နှစ်စားဖြစ်နေကြတယ်အဲ့ဒီလိုနှစ်စားစီနှစ်မျိုးစီပြနေတဲ့ဒီဝိနည်းကသရဝါရီထဲမှာမန္တတတနာစရိတတဩလာရိကကာနုပဒနာတတိပဒနာဝိသောတိမေကောပညာဉာဏ်နှုတ်တယ်သိမထက်ဘူးပညာဉာဏ်ကနှုတ်တယ်သိလည်းမထက်ဘူးဒါပေမဲ့တဏှာစရိုက်ကသိအကောင်းတယ်တဏှာစရိုက်အကောင်းတယ်ဆိုတာကဘာပြောတာလဲဟမ်ပြန်ဖို့ဟန်တပြင်းပြင်းဖြစ်နေကြတဲ့ပုဂ္ဂိုလ်တွေဒီထက်အများကြီးပါလိမ့်မယ်နော်ဘာစရိုက်တွေများနေတယ်တွေ့တတ်မှုတွေမပြန်ရင်တော့မဖြစ်သေးဘူးနဲ့တူပါတယ်မကောင်းတတ်ဘူးဟုတ်တယ်မလားပြန်လိုက်ဥမနဲ့တူတယ်ပညာဉာဏ်ကြည့်လိုက်တော့လည်းနှုတ်နေတယ်တဏှာစရိုက်ကလည်းများတယ်အဲ့ဒီလိုပုဂ္ဂိုလ်တွေအတွက်ဟောလာရိကံကာယ ानु ပါဒနာတတိပဋ္ဌာနာဝိသောတိမကောအာယုန်နည်းနည်းလေးထင်ရှားပြီးကျန်တယ်ကျန်တယ်ဆိုတာကတော့ရှုလို့နည်းနည်းလေးယောဂီရဲ့ဉာဏ်မှာထင်လွယ်မြင်လွယ်တာပြောတာပါနော်အဲ့ဒီထင်လွယ်မြင်လွယ်နေတဲ့ဒီကာယ ानु ပါဒနာတတိပဋ္ဌာန်ဒီဝိသုဒ္ဓိမက်ကသရဝါဒီကိလေသာစင်ကြယ်ရေးအတွက်လမ်းကြောင်းကြီးတစ်ခုဖြစ်တယ်ဘယ်ပုဂ္ဂိုလ်အတွက်လဲဉာဏ်ပညာနှုတ်ပြီးတော့တဏှာစက်အကောင်းတဲ့ပုဂ္ဂိုလ်အတွက်ဒါကနံပါတ်1နော်သို့တော့ဒီကာယ ानु ပါဒနာတတိပဋ္ဌာန်တစ်ခုတင်ပွားတာလားဒီဥစ္စာလေးတော့နည်းနည်းလေးကြုံပြောထားမှာပဲသဘောပေါက်မယ်နဲ့တူတယ်နော်ဘုရားတို့ခဏတော့ပြောနေပါတယ်တန်ရုပ်ပါဠိတော်သလရဏဝက္ကတန်ရုပ်ပါဠိတော်စာမျက်နှာ249 250လောက်မှာနော်ပထမအပရိဇာနနသုတ်တံဒုတိယအပရိဇာနနသုတ်တံဆိုပြီးသုတ်တံနေလာရှိပါတယ်ထိုသုတ်တံနေမှာဘုရားရှင်ဘယ်လိုဟောထားလဲသဗ္ဗံဘေခဝေအနဘိဇာနာအပရိဇာနာအဝိရာဇယံအဘဇဟံအဘဘောဒုက္ခခယာယဘေခဝေပရိသလေးပါจิตာจิตသမီတို့သဗ္ဗံအလုံးစုံသောခန္ဓာ၅ပါးယုံနာတရားကိုအနဘိဇာနာနာဘိဇာနံတော့ညာတပရိညာပညာဖြင့်ထိုတွင်မတိခဲ့သည်ရှိသောအပရိဇာနာအပရိဇာနံတော့တိရဏပရိညာပညာဖြင့်ပိုင်းခြားမတိခဲ့သည်ရှိသောအဝိရာဇယံတော်ထိုအလုံးစုံသောခန္ဓာ၅ပါးယုံနာတရားတို့အပေါ်၌တွေ့တာမေမော၍နေတဲ့တဏှာတရားကိုကင်းပြရုပ်သိမ်းချုပ်ငြိမ်းအောင်မကျင့်နိုင်ခဲ့သည်ရှိသောအပဇဟံတော်ထိုအလုံးစုံသောခန္ဓာ၅ပါးယုံနာတရားတို့အပေါ်၌တွေ့တာမေမောနေတဲ့တဏှာတရားကိုဝဟာနပရိညာပညာဖြင့်မပယ်စွန့်နိုင်ခဲ့သည်ရှိသောဒုက္ခခယာယဒုက္ခကုန်ခြင်းကအဘဘောမထိုက်တံပေဒီလိုဟောထားတယ်အလုံးစုံသောခန္ဓာ၅ပါးယုတ်တရားနံတရားရှိတယ်နော်ခန္ဓာ၅ပါးမှာရူပခန္ဓာကယုတ်တရားဝေဒနာသင်ညာသင်္ခါရဝိညာဉ်တွေကနံတရားပဲနော်ယုတ်နာ2ပါးခန္ဓာ5ပါးအတူတူပဲအဲ့ဒီခန္ဓာ5ပါးယုတ်တရားနံတရားတွေကိုဒီညာတပရိညာပညာဖြင့်ထိုးထွင်းမသိခဲ့ဘူးဆိုရင်နှစ်ဒီရဏပရိညာပညာဖြင့်ပိုင်းခြားမသိခဲ့ဘူးဆိုရင်သုံးဝဟာနပရိညာပညာဖြင့်ထိုအလုံးစုံသောယုတ်တရားနံတရားခန္ဓာ၅ပါးတို့အပေါ်၌တွေ့တာတက်မဲ့နေတဲ့တဏှာတရားကိုမပယ်စွန့်နိုင်ခဲ့ဘူးဆိုရင်ဒုက္ခကုန်ခြင်းဟာမထိုက်ဘူးလို့ဒီလိုဟောထားတယ်နောက်တစ်ခုပြောမြန်လှမ်းပြီးတော့
Tabban bhikkhave tabban sakho bhikkhave abhisana parisana virasya pasaham bhavo dukkha khayaya bhikkhave parita leva chitta chittami do kho takae sin sin aphit muga tabban alone song tho khanda ngah pa yaunanတရားကိုabhisana do nyata parinya panya phit tho twin thiမြင်ခဲ့သည်ရှိသောပရိဇာနတော်တိရဏပရိညာပညာဖြင့်ပိုင်ခြားသိမြင်ခဲ့သည်ရှိသောဝိရာဇယံတော်ထိုအလုံးစုံသောခန္ဓာ၅ပါးယုံနာတရားတို့အပေါ်၌တွေ့တာတတ်မဲ့နေတဲ့တဏှာတရားကိုဝဟာနာပရိညာပညာဖြင့်ကျင့်ပြယုံသိမ်းချုပ်ငြိမ်းအောင်ကျင့်နိုင်ခဲ့သည်ရှိသောပဇာဟံတော်ထိုအလုံးစုံသောခန္ဓာ၅ပါးယုံနာတရားတို့အပေါ်၌တွေ့တာတတ်မဲ့နေတဲ့တဏှာတရားကိုဝဟာနာပရိညာပညာဖြင့်ပယ်စွန့်နိုင်ခဲ့သည်ရှိသောဒုက္ခခရာယဒုက္ခကုန်ခြင်းငါဘာဘောထိုက်တန်လှပေ၏ဒီလိုဘုရားဟောထားတယ်အဲ့ဒီဟောကြားတော်မူတဲ့ဒေသနာတော်ကိုဥထိပ်၍ပန်ဆင်ပြီးတော့ဝိသုဒ္ဓိမေမဟာဒီကာဆရာတော်ကသူ့ရဲ့ဝိသုဒ္ဓိမေမဟာဒီကာဒုတိယအတွဲစာမျက်နှာ358ပါနော်ဒီညိအနဝတိတတောပရိညယဧကန္တတောဝိရိတိတပံတရောဇာစိတ်တံဝိရာဇယံပမောစေတပံစသည်ဖြင့်သူကဆုံးဖြတ်ထားတယ်။ဘာပြောတယ်။အလုံးစုံသောခန္ဓာ၅ပါးယုတ်တရားနံတရားဆိုတာကတော့အနဝတိတတောပရိညယအကျင့်အကြံမရှိကုန်းစင်အောင်ပိုင်းခြားသိရမယ်။ဧကန္တတောဝိရိတိတပံဒီအလုံးစုံသောယုတ်တိနံဒီအပေါ်နဲ့တွေ့တာတက်မဲ့နေတဲ့တဏှာတရားကိုကင်းပြအောင်ကိုကျင့်ရမယ်။တတော်ဇာစိတ်တံဝိရာဇယံပမောစေတပံထိုအလုံးစုံသောယုတ်တိနံဒီအပေါ်နဲ့တွေ့တတ်မဲ့နေတဲ့ဒီတဏှာတရားကိုဗဟာနပရိညာဉာဏ်ပညာဖြင့်လွတ်သွားအောင်ကျင့်ရမယ်လို့ဒီလိုဆုံးဖြတ်ထားတယ်ဒီဒေသနာတော်ကိုပဲဒီအပရိဇဏသုတ်တံဒေသနာတော်ကိုပဲကိုးကားပြီးဆုံးဖြတ်ထားပါတယ်နော်ဒါကြောင့်ဦးဇင်းတို့ဒီဒေသနာတော်ကြီးကိုဥထိပ်ရပန်းဆင်ပြီးတော့အထဒါလိနီအထက်ကရာစာမျက်နှာ290ဝိသုဒ္ဓိမေအထက်ကရာဒုတိယအတွဲစာမျက်နှာ300တို့မှာဝုဋ္ဌာဏဂ ामि နဲ့ဝိပဿနာလို့ခေါ်ဆိုအပ်တဲ့ဝိပဿနာအမျိုးမျိုးတွေကိုဖော်ပြထားပါတယ်ဝုဋ္ဌာဏဂ ामि နဲ့ဝိပဿနာအမျိုးမျိုးအဲ့ဒီဝုဋ္ဌာဏဂ ामि နဲ့ဝိပဿနာအမျိုးမျိုးတွေကိုဖော်ပြတဲ့အပိုင်းမှာအရေးအကြီးဆုံးဖြစ်တဲ့ကျင့်စဉ်နဲ့ပတ်သက်တဲ့စကားလေးတွေကိုအတူချုပ်ပြီးဖော်ပြထားတယ်နော်ဒီတော့အထသလိအထက်ကရာစာမျက်နှာ290မှာဘယ်လိုဖော်ပြထားတယ်လဲဣတေကိစ္စအာတိတောဝဣဇတံပင်စတုခန္တီတုအပိနိဝိတတိဣဒာဤသာသနာတော်နှင့်ဧကိစ္စအချို့သောယောဂဝေစရပုဂ္ဂိုလ်သည်အာတိတောဝအထုခါစကပင်လျင်ဣဇတံပင်စတုခန္တီတုဣဇတဖြစ်တဲ့ခန္ဓာ၅ပါးတို့အပေါ်၌အပိနိဝိတတိနှလုံးသွင်းရှုပွား၍နေပေ၏အပိနိဝေတဝိပဿနာယပုပ္ပဘာဂေကတ္တဗနာမကတ္တဘောနာမရူပပရိစ္ဆေတောဝုဒ္ဓဝိပဿနာဉာဏ်ရဲ့ရှေ့ဘက်မှာဝိပဿနာမရှိခင်ပြုတိုက်တဲ့နာမရူပပရိစ္ဆေတဉာဏ်တနည်းအားဖြင့်အကြောင်းတရားနဲ့တကွအနာယုတ်ကိုသိသိတဲ့လုပ်ငန်းခွင်ကိုဝိပဿနာဘိနိဝေတဝိပဿနာနှလုံးသွင်းမှုဆိုပြီးတော့ဒီလိုသုံးထားတယ်အဘိနိဝေတလို့သုံးထားတယ်နော်ဒီတော့ခန္ဓာ၅ပါးမှာသူကအစ္ဆဒခန္ဓာ၅ပါးကိုစပြီးနှလုံးသွင်းပြီးနှလုံးသွင်းလိုက်တဲ့အခါကျတော့ဘာလုပ်မလဲယတမပါဏသုဒ္ဓအစ္ဆဒဒသနာမတ္တိနေဝဟုတ်ဌာနမက္ကဟုတ်ဌာနဟောတိဗဟိဓာပိတတဗမေဝယတမပါဏအကျင့်အကြောင်းကြောင့်ဂအစ္ဆဒသုဒ္ဓအစ္ဆဒဒသနာမတ္တိနေဝအစ္ဆဒခန္ဓာ၅ပါးတသက်ကိုဝိပဿနာရှုနေုံမျှဖြင့်သာလျင်မေဃဝုဋ္ဌာဏမဉ္ဇဉ်ဤထမြောင်ဖြစ်ပေါ်လာခြင်းဒီဝါဝုဋ္ဌာဏအဂ ामि နှင့်ဝိပဿနာတိနာဟောတိမဏိနမမဖြစ်နိုင်တတမထိုကြောင့်ဗိဓာပိဗိဓခန္ဓာ၅ပါးကိုလည်းပဲဓတ္တဗမေဝရှုပါသုံးသရမည်သာလင်ဒီအစ္ဆဒခန္ဓာ၅ပါးတသက်ကိုဝိပဿနာရှုနေုံမျှဖြင့်ဘယ်တော့မှမဉ္ဇဉ်မဆိုင်နိုင်ဘူးဝုဋ္ဌာဏအဂ ामि နှင့်ဝိပဿနာမဖြစ်နိုင်ဘူးဝုဋ္ဌာဏဂ ामि နိဝိပဿနာဆိုတာကတော့သာထုံးအရာပြောရင်တော့မက္ကဝိတိစိတ်အစဉ်နဲ့ထိုမက္ကဝိတိစိတ်အစဉ်ရဲ့ရှင်းနှမ်းမှာရှိနေတဲ့မနောဒွာရိကဝိပဿနာဇောဝိတိစိတ်အစဉ်2ခု3ခုကိုဝ
Hodana Gamini Vipadana, Kovare. Neighbor, she a better to Hondo Tabi, be one needed, would you say it's in Lady, no? Ada, then Karadiadi Matari, then Karadiadi, and Lisa Duga, another Asia Matabi, then Karadiadi and Tonia Pit and Nivan Bego, you will need it, would you say it's in Lady? Many Ponyani, Eddie, would you say it's in number, and put that Tavari, no? Eddie, would you say it's in go Mega Hotana, Domo, Hotana, so be Takaraga, don't have. Eddie, Hotana, Amiyada, the message is in Domo, Menyan, Tayak, Peloma, Mapibola, Mood. Is that a Kanangaba that the Shuni on Mania Beloma, Mapin, Mapin, Edward, Beda, Kanang, Beda Guleshuam. Beda Goshua, Bari Shuam, Miro, that the Mabrada can be a new body, not the Karabi, and Lisa Doka, Manada, the Badadi. That the Mato John, Brada Duraba, it can be Kanangaba, Yona, Diado Golago. A new body, not the Karabi. A new body, not Amiyada, the Met, the Karadia Zudo Golago. Let me you look up, no? Let me think Diazu Dogolago, Anisa Doka, Manada, the Anisa Doka, Nada, who you but the Yomi on Shui. Is that a Kanangaba that I should own a mania, Beluma, Massan, Budaja, Peda Goleshuam. Peda Shuam, Pit, Edward, Drubaya, Kanangaba, the Goleshuam. And Nuba, Dana, Denkara, Amia needed, that met you loga, Masi, the Yodiadi Gole, we but an Shuam, Peleshuam, Anisa, Doka, another Lakana, long done, Dimbito Shuam. Daga Zagati at London of Chalado, no? He's a Gayagani, Jomian Nabi, Bedaga, Nalodin, Tony Lagoma, so we don't open my Nigon Chokta. Did Bedagan is up, we bird and I sugar, I only go no doing let do yet. Having a Beda that the Junior Mania Massan at the Izada Kanangava at the Pampiamito, we bird and I sure. Did you salute, no? Is that the Junior Mania Masabu, Beda that the Junior Mania, Paloma Masabu. Taja, is that I got such in a Beda go Sabi, Shuam. Beda got such in a Izadago, the Pampiamito, Shuam. Is that a Beda, Namyolongo, we badana, Shuam. Shuim, Peloshumale. So Galina is that the Madadi Galina, Beda, Dodo Yogi Bogodi. Galina Yanka is that Kanangavago, the Madadi don't Shuba Yene. Galina Yanka Beda Beda Kanangavago, the Madadi don't Shuba Yene. Yanga is that Kanangavago, and is that Doga, another Lakana, don't Dimbido, Shuba don't that. Yanka Beda Kanangavago, and is that Doga, another Lakana, don't Dimbido, Shuba don't that. Daga, we bought a long quaint to cook, no? A year did a song left man. Okay. Not the check, and Tagaraga, Hoba Samina, Nea, Conasa, Dijado, Peluviole. You know, is that Dama Kanangavashida, Mane, Vedama Kanangavashida, Mane. Any Kanangavago, the need of Afi. See later, Yodia, Nandiari. Yona, Nabombo. Nabombo, Yodia, Nandiashi. Any Yodia, Nandiari, Dega, the Chobogoga, Pelule. Abero Adidova Rube Bini with Daddy, Abero Achadiodo Bogodiga, Adidova, Atokaza, like Belia. Rube Yoga Matana, Bini with Daddy, Nalondwin, Shuba, Yene, Silence, Sergeant, Yoga in Sabi, Nalondwin. We bought the Nasari and Chimbora, the Madi, Tirone, a bank of Jora, Mofuno. We bought Nana Yola Visolution, Duga. They do with this, I can go with Yona, Namyo City, Nega, Duga, Yoga Matanga Sabi, Nalondwin. Nalondwin being Palo. Vini, they dawa Buddha Rubinsa, Ubada Rubinsa, President, they dawa Anisa, Badadi. Vini, they dawa Nalondwin, Shuba Biwe. Buddha Rubinsa, Ubada Rubinsa, Budione, Ubada Yogo Leve. President, they dawa Delosi, Yamshin, Quaja, Safia, Bancha. Anisa did Anisa Sado, a Chinya Apian, Badadi, the Omi on Shui. Eddie Yogo Sabi, Nalondwin, Abema, Budione, Ubada Yoga go up. The Lozi, Yana, Bancha Bidoma, and is that Doga, another Lekna, don't and Dimi Shuba, so we do Shuba, shoot it and jump, yet had. These are Gayago Giga, you know, but ain't saying they do a ya. Nyampian Bancha be you are met Yadidi, Budio, Ubadayo. Budio got Daji Leva. Ubadayo Raga, Daji Leva go, me to be people needed and said him to the Yodiadi.
ပေါင်းလိုက်တော့ယုတ်28ပါးကုန်မသွားဘူးလားကုန်သွားတယ်ယောက်ျားမိန်းမပုဂ္ဂိုလ်သတ္တဝါမခွဲခြားပဲပြောရင်တော့ယုတ်28ပါးခွဲခြားပြီးပြောကြဇရန်းဆိုရင်တော့ယောက်ျားမှာအမျိုးသမီးယောဂီမှာယုတ်28ပါးအမျိုးသားယောဂီမှာယုတ်28ပါးရှိတယ်ဘာဝယုတ်ကတစ်ခုစီရှိတယ်ဒါရေပုံရပေါ့နော်ဥပဒေပြီးတော့လို့ပုဂ္ဂိုလ်မျိုးကြတော့ပုံစံတစ်မျိုးသွားလိမ့်မယ်နော်ကဲယုတ်28ပါးအဲ့ဒီယုတ်28ပါးယုတ်တော်မြည်သည်ကလတ်လို့ခေါ်တဲ့အမှုန်လေးတွေအနေနဲ့ဖြစ်တော့ပထမကလတ်ကိုမြင်ရမယ်ဒီကလတ်ကလေးတွေကို6ဌာန42ခုတတမှာလှည့်လည်ပြီးဓာတ်ခွဲနိုင်ပါမှယုတ်28ပါးစုံကြည့်အောင်သိမယ်ဟိုယုတ်အတုလို့ခေါ်တဲ့စေတဇယုတ်ဥဒိဇယုတ်အာရဇယုတ်တွေလဲစေတဇယုတ်ဥဒိဇယုတ်အာရဇယုတ်တွေထဲမှာယုတ်အတုတွေလဲရောနှောပြီးတစ်ခါတည်းပါတတ်တယ်အဲ့ဒီယုတ်အတုတွေကိုပါနာမရူပပရိစ္ဆေဒဉာဏ်ပိုင်းယုတ်နာကိုသိသိနေတဲ့အပိုင်းမှာတော့ရောနှောသိသိရတယ်ဝိပဿနာပိုင်းကြရင်တော့ဒီယုတ်အတုတွေကိုဆန္ဒထားရတယ်ယုတ်အတုများသည်တကယ်ယုတ်အစစ်မဟုတ်တဲ့အတွက်သူတို့ကအနိစ္စဒုက္ခအနတ္တလက္ခဏာအင်းသုံးတန်တင်ပြီးတော့ဝိပဿနာရှုကောင်းတဲ့ယုတ်လည်းမဟုတ်ဘူးဝိပဿနာဉာဏ်ဖြင့်ကြိတ်ချလို့ရာကောင်းတဲ့ယုတ်တွေလည်းမဟုတ်ဘူးဒါကြောင့်သူတို့ကိုခြံထားရတယ်သို့တော့ယုတ်နံသိသိတဲ့အပိုင်းမှာတော့သူတို့ကိုဘာကြောင့်ရောနှောသိသိနေရတယ်လဲအဓိကအရေးအကြီးဆုံးယုတ်အတုတစ်ခုကတော့အာဂတတ္တပဲအာဂတဆိုတာကဘာလဲလို့မင်းယုတ်ကလတ်တို့ရဲ့အကြအပေါက်ယုတ်ကလတ်တို့ရဲ့အကြအပေါက်နေကြဒေတာလေးတစ်ခုပဲအဲ့ဒီအကြအပေါက်ကိုမြင်အောင်ရှုဖို့ရန်အတွက်ဘုရားရှင်ဒီမဟာယာဝလောဘာဒသုတ်တံမှာအရှင်ယာဟုလာကိုဓာတ်6ပါးကမ္မထံပေးတဲ့အနဲ့ရုပ်ပိုင်းမှာပထဝီဓာတ်အာဘောဓာတ်ဒေဇောဓာတ်ဝါယောဓာတ်ဓာတ်ကြီးလေးပါအရှုခိုင်းတယ်ထို့ပြင်အာဂတဓာတ်တစ်ခုကိုအရှုခိုင်းတယ်နာမ်ပိုင်းမှာဝိညာဏဓာတ်တစ်ခုကိုအရှုခိုင်းတယ်ဒီရှုခိုင်းတဲ့ဥတီချက်ကိုကြည့်လိုက်တော့ရုပ်ပိုင်းမှာဘုဒ္ဓရုပ်လေးပါအရှုခိုင်းပြီးတော့ဥပါဒရုပ်ပိုင်းကြတော့အာဂတဓာတ်တစ်ခုကိုရှုဖို့ဘုရားရှင်ညွှန်ကြားတယ်ဒီညွှန်ကြားချက်ကိုအတ္တကရာဆရာတော်ကဥပါဒရုပ်တည်တဲ့ကအာဂတဓာတ်တစ်ခုကိုရှုပါပြောလိုက်ရင်ဒီဥပါဒရုပ်တည်အလုံးကိုရှုပါလို့ဆိုလိုကြောင်းရှင်းပြထားပါတယ်နော်ဒီအာဂတဓာတ်ဒီဘာကြောင့်အရေးကြီးတယ်ယုတ်တို့မြည်ဒီမှာကလတ်လို့ခေါ်တဲ့အမှုန်လေးတွေအနေနဲ့ဖြစ်တော့ယုတ်ကလတ်တစ်ခုစီတစ်ခုစီကိုပထမမြင်ရမယ်ယုတ်ကလတ်တစ်ခုစီတစ်ခုစီမြင်ပြီးမှယုတ်ကလတ်တစ်ခုတစ်ခုအတွင်းမှာရှိနေတဲ့ပထဝီအာဘောဒီဇောဝါယောစတဲ့ဓာတ်သဘောလေးတွေကိုခွဲခြားစိတ်ဖြာနှိမ်မှယုတ်တရားကစသည်ပရမတ်နယ်မြေကိုခြေစုံပြစ်ပြီးတော့ဒီခါကျမှဝင်မှာပရမတ်ကိုဉာဏ်အမြင်ဆိုင်မှကဏပြိုးမယ်ကဏပြိုးမှလည်းပရမတ်ကိုဉာဏ်အမြင်ဆိုင်မယ်ခဏခေါ်တဲ့အတုံးအခက်ရုပ်တုံးရုပ်ခက်ကတည်းမှာအသေးဆုံးအတုံးခက်ဒီကလတ်ဖြစ်ပါတယ်အဲဒီကလတ်တစ်ခုအတွင်းမှာဤကပထဝီဤကအာဘောဤကဒေဇောဤကဝါယောစသည်ဖြစ်ရှင်မျိုးရှင်ရှင်မျိုးကိုမျိုးရှင်ကိုမျိုးသဘောတရားနော်ဆယ်မျိုးရှင်ဆယ်မျိုးခွဲခြားစိတ်ဖြာပြီးသိပါမှသူကပရမတ်နေမြေကိုခြေစုံပြစ်ပြီးတော့ဝင်မှာဖြစ်တယ်ပရမတ်ကိုခြေစုံပြစ်ပြီးဝင်လိုက်မှအနတ္တဉာဏ်အမြင်ဆိုတာပေါ်လာမယ်ဘာဖြစ်လို့အနတ္တဉာဏ်မြင်ကပေါ်လဲဒီပရမတရားတွေဒီမဖြစ်ခင်ကလည်းမရှိဘူးဖြစ်ပြီးတော့လည်းမရှိဘူးမရှိခြင်းနှစ်ခုရဲ့အလဲကောင်းမှန်တယ်လေယာယီအခိတ္တအဖြစ်ပေါ်လာတဲ့တရားတွေပဲလို့ဒီခါမှဉာဏ်အမြင်တန်းရှင်းသွားမှာယာယီကဘယ်လောက်ယာယီလဲလို့မေးရင်တော့တစ်စက္ကန့်ကိုအကျဉ်းဂရေပေါင်း9000ကျော်လောက်ပုံရမယ်ယာယီပဲတစ်စက္ကန့်ကိုအကျဉ်းဂရေပေါင်း9000ကျော်လောက်ပုံရင်တပုံခန့်လောက်သာတက်တန်းရှိတဲ့ယာယီလေးပဲအဲ့လောက်ထိလင်းလင်းမြန်မြန်တိုးတောင်းစွာဖြစ်ပြီးပြည့်နေတဲ့ဒီယုတ်တရားလေးတွေကိုမြင်တဲ့အခါကျတော့မှအနတ္တဉာဏ်အမြင်ဆိုတာပေါ်လာမယ်။အကျေကအခိုင်အမာနှစ်သာရအဖြစ်ဒီတဲ့အတ္တဆိုတာတကယ်မရှိပါလားဆိုတဲ့အနတ္တဉာဏ်အမြင်ဒီမှာပေါ်လာမှာဖြစ်တယ်ပရမတ်ဉာဏ်မြေကိုကုမှအဲ့ဒီပရမတ်ဉာဏ်မြေကိုကုရေးအတွက်မှကခုနကပထမကလတ်ကိုမြင်ရမယ်ကလတ်ကိုမြင်ရေးကဒါကယုတ်ကလတ်တစ်ခုဒါကယုတ်ကလတ်တစ်ခုလို့ခွဲခြားပြီးပိုင်းခြားပေးနေတဲ့တရားကဘာလဲအာဂတတ္တဖြစ်တယ်အာဂတတ္တကိုမမြင်ရင်ယုတ်ကလတ်ကိုမမြင်နိုင်ဘူးယုတ်ကလတ်ကိုမမြင်ရင်ပရမတ်ဉာဏ်မြေစိုက်အောင်ယုတ်ကလတ်တစ်ခုအတွင်းမှာတည်ရှိနေတဲ့ယုတ်တရားတွေကိုဓာတ်ခွဲလို့မရနိုင်တော့ဘူးပရမတ်ကိုဘယ်လိုမှမစိုက်နိုင်ဘူးဒါကြောင့်အာဂတတ္တကိုဘုရားရှင်ကရှုပွားဖို့ရန်ညွှန်ကြားနေတယ်ဒီစကားလေးပြောနေတာကတချို့ကရုပ်အတုများတွေဝိပဿနာမရှုကောင်းဘူးဆိုတဲ့မူလောက်တာသူတို့ကနားလည်ထားတယ်နားလည်ထားတဲ့အခါကျတော့ဒီဌာနမှာရုပ်အတုတွေကိုရောပြီးတော့
နာမရူပပြိစိတ်ဉာဏ်ပိုင်းမှာသိသိတာနဲ့ပတ်သက်ပြီးတော့လှမ်းပြီးကလော်တဲ့ပုဂ္ဂိုလ်တွေလည်းရှိကြတယ်ရုပ်တုတွေကဝိပဿနာမရှုကောင်းမဲနဲ့ဒီခဏကဘာဖြစ်လို့ဝိပဿနာရှုနေလဲသူတို့ကဒီလိုကလော်ကြတယ်ဒီပုဂ္ဂိုလ်တွေကသူတို့ကနာမရူပပြိစိတ်ဉာဏ်နဲ့ဝိပဿနာဉာဏ်ကိုမကွဲသေးတဲ့ပုဂ္ဂိုလ်တွေဖြစ်တယ်ယုံနာသိသိတဲ့အပိုင်းမှာဒီအာဂတတ္တကိုမမြင်ရင်ကလတ်ကိုမမြင်နိုင်ဘူးကလတ်ကိုမှမမြင်ကလတ်တကူအတွင်းရှိနေတဲ့ပရမတ္ထဓာတ်သားကိုဘယ်လိုမှသိသိလို့မရနိုင်ဘူးမရနိုင်တဲ့အတွက်ကြောင့်ပရမတ်ကိုဉာဏ်အမြင်ဘယ်လိုမှမဆိုင်ဘူးမဆိုင်နိုင်တဲ့အတွက်ရုပ်အတုအရေးအကြီးဆုံးရုပ်အတုတစ်ခုဖြစ်တဲ့ဒီအာဂတကတော့မြင်အောင်ရှုရတော့ဒါကယုံနာသိသိတဲ့အပိုင်းဝိပဿနာပိုင်းမဟုတ်ဘူးဝိပဿနာပိုင်းကြတော့ဒီယုတ်တည်းရဲ့ဖြစ်ပြီးပြည့်နေတဲ့သဘောကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးအနိစ္စလို့ရှုတယ်ဖြစ်ချင်းပြည့်ချင်းဖြင့်အနိစ္စခံရတဲ့သဘောတွေကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးဒုက္ခလို့ရှုတယ်မပြည့်စည်ပဲအကျေကဲအခိုင်အမာအနှစ်သာရအဖြစ်တည်တဲ့အတ္တမဟုတ်တဲ့သဘောတွေကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးအနတ္တလို့ရှုတယ်အဲ့ဒီအနိစ္စဒုက္ခအနတ္တလို့ရှုနေတဲ့အပိုင်းကိုသာလျှင်ဝိပဿနာလို့ခေါ်တာပါအဲ့ဒီဝိပဿနာနဲ့ခုနကနာမရူပပြိစိတ္တဉာဏ်ကိုသူတို့ကကွဲဖို့မပေါ်ဘူးတဲ့နော်ကဲဝိပဿနာရှုတဲ့အပိုင်းမှာရုပ်တုတွေချမ်းမခဲ့ယုံနာသိသိတဲ့အပိုင်းမှာတော့ရုပ်တုတွေရောနှောပြီးမြင်တယ်လို့သိသိသွားရပါတယ်နော်ဒီတော့ဒီနေရာမှာခုပြောနေတဲ့အချက်ကဘာလဲလို့မေးရင်ခုနကယုတ်တရားတက်တဲ့ရှုနေုံနဲ့မဉ္ဇဉ်ဆိုင်မဆိုင်ဆိုတဲ့အပိုင်းကိုခုပြောမယ်အပိုင်းဖြစ်တယ်ဒီတော့ယောဂီသူတော်ကောင်းကယုတ်တရားကနေစပြီးတော့နှလုံးသွင်းပြီးယုံနာနှစ်ပါးရှိတဲ့အနက်ကယုတ်ကနေစနှလုံးသွင်းလိုက်ရတယ်နာကနေစပြီးနှလုံးသွင်းလိုက်ရတယ်ဒါနာမရူပပရိစ္ဆေဒညာကူးတဲ့အပိုင်းမှာသမထယာနိကပုဂ္ဂိုလ်ကတော့ယုတ်ကစလည်းရတယ်နာကစလည်းရတယ်ကြိုက်တာကစနှလုံးသွင်းနေတဲ့သူ့ရဲ့သမာဓိစွမ်းအားကအရှင်ကောင်းပြီးသားဗုဒ္ဓဝိပဿနာယာနိကပုဂ္ဂိုလ်ဖြစ်ခဲ့ရင်တော့ဓာကြီးလေးပါးကနေစသိသိဖို့ရန်အတွက်ဝိတ္တိမေအထက်ကရာဒုတိယအတွက်သမဏ222မှာအတိအကျညွှန်ကြားထားပါတယ်နော်ဒီညွှန်ကြားချက်တွေကတော့နောက်ပိုင်းကျမှထပ်ပြီးပြောပါမယ်ကဲဒီတော့ယုတ်ကနေစပြီးသိသိတဲ့အခါမှာဘူရိယုတ်နဲ့ဥပဒါယုတ်တွေကိုဉာဏ်နဲ့ခွဲခြားသိဖြာပြီးတော့မှထိုယုတ်တရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာတွေသုံးဌာန်တင်ပြီးရှုပါလို့ဒီလိုညွှန်ကြားထားတယ်အဲ့ဒီညွှန်ကြားချက်အရာဘူရိယုတ်နဲ့ဥပဒါကိုဉာဏ်နဲ့ခွဲခြားသိဖြာရည်သည်ယုတ်ကရကိုမမြင်ရင်ဖြစ်ပါမလားမဖြစ်နိုင်ဘူးဒါကိုတော့သဘောပေါက်ဖို့လိုတယ်နော်ကဲကောင်းပြီယုတ်တရားတွေကိုဘူရိယုတ်ဥပဒါတွေကိုခွဲခြားသိဖြာပြီးရှုနိုင်ပြီရှုပြီးတဲ့အချိန်ခါမှာဒီယုတ်တရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာတွေသုံးဌာန်တင်ပြီးတော့ဝိပဿနာရှုပြီရှုတော့ဘာဖြစ်မလဲယတမဘာနာနာသုဒ္ဓရူပဒတနာမတ္တိနေဝဥဋ္ဌာဏဟောတိအရူပံပိတတ္တပအမေဝယတမဘာနာအကျဉ်အကြောင်းကြောင့်ခါသုဒ္ဓရူပဒတနာမတ္တိနေဝယုတ်တရားတတ်တဲ့ကိုဝိပဿနာရှုနေုံမျှဖြင့်သာလျင်ဥဋ္ဌာဏဂါမိနှင့်ဝိပဿနာသည်ဝါမဉ္ဇဉ်ဤထမြောက်ဖြစ်ပေါ်လာခြင်းသည်နာဟောတိဗဏိနေမှာမဖြစ်နိုင်အရူပံပိနန္တရားကိုလည်းပဲတတ္တဗမေဝရှုပါသုံးသရမိသာလျင်ဒီယုတ်တရားတတ်တဲ့ရှုနေုံနဲ့မဉ္ဇဉ်ဆိုင်မလားမဆိုင်နိုင်ဘူးဒါကြောင့်နန္တရားကိုလည်းဝိပဿနာရှုပေးရမယ်ဘယ်နန္တရားတွေရှုမလဲတသမတံရူပအာရမဏံကတ္တဝဥပ္ပန္နဝေဒနာတင်ညာသင်္ခါရဝိညာဉ်နိစ္စဣတံအရူပံဒီပရိစ္ဆေဒိတဝအနိစ္စတိတောပတ္တိတသမထို့ကြောင့်တရူပံထိုယုတ်တရားကိုအာရမဏံကတ္တဝအာယုံပြု၍ဥပ္ပန္နံဖြစ်ပေါ်၍လာသောဝေဒနာတင်ညာသင်္ခါရဝိညာဉ်ဝေဒနာတင်ညာသင်္ခါရဝိညာဉ်နိစ္စဝေဒနာတင်ညာသင်္ခါရဝိညာဉ်တရားကိုလည်းပဲဣဒံအရူပံဒီဤကနန္တရားဟူ၍ပရိစ္ဆေဒိတဝဉာဏ်ဖြင့်ပိုင်းခြား၍အနိစ္စတိတောအနိစ္စသာသောအချင်းအဖြင့်ပတ္တတိသိအောင်မြင်အောင်ရှု၏ဘယ်နန္တရားကိုရှုရမလဲလို့မေးတော့ယုတ်တရားကိုအာယုံယူပြီးဖြစ်ပေါ်နေတဲ့နန္တရားတွေကစရှုပါယုတ်တရားတွေကိုအာယုံအလိုက်ခွဲရန်ချက်လိုက်တော့အာယုံဘယ်နှမျိုးပြသွားမလဲ6မျိုးယူပါယုံတတ္တယုံခန္ဓာယုံရတ္တယုံဖုထဘယုံပထဝီတေဇောဝါယောဓာတ်၃ပါးကဖုထဘဓာတ်အမိရတယ်ဖုထဘယုံယံနေတဲ့အကြည်ယုတ်၅ပါးပတ္တရယုတ်၅ပါးနဲ့ဒုက္ခမယုတ်16ပါးတို့ကဓမ္မယုံစည်းနဲ့ဝင်သွားတယ်အာယုံ6ပါးဖြစ်သွားတယ်အာယုံ6ပါးကိုအာယုံယူပြီးဖြစ်ပေါ်တဲ့ဝေဒနာသင်ညာသင်္ခါရဝိညာဉ်ခေါ်တဲ့နာမ်ခန္ဓာ၄ပါးကိုသိသိပြီးတော့ဝိပဿနာရှုပါလို့အထက်ကရကညွှန်ကြားတယ်နန္တရားတွေကိုအာယုံယူပြီးဖြစ်ပေါ်နေတဲ့နန္တရားကိုမရှုကောင်းလို့တော့မဟုတ်ဘူး
Athosa Adigamika Bogomia Adwet Nandiago Ayubi people needed Nandiago sat, then he mentioned along Kakere Adwet Joe. Adosa Bogomia, Yodiago Ayubi people and Nandiaga de Sabi, then he Shubaba, Dilo Jajin of Chite, a John Digaga Adija Center. Oh, we got an Abima. Ruba Dadaga Shuni, Aruba Dadaga Shuni, so the Piace. Maranandiga, Werena Pibore, Aka Shuba Dunda Mure, we but the Nashuni de Shiva. Aruba Dadaga Shuni Rema. She Nandia Digo, no Nadia, the Niavi, she Manodora, witty, Zo witty, say a single not Manodoriga, Zo witty, say a single Jambi, we but not Shubone, Hotava. No? Yes, she did. Tira. Yubayongo Ayubi people needed Kanangava, Brekanangava, Lanky like the Sita Kana day, no? Yubayongo Ayubi people and Sagudara, witty the cook, Sojazo. Pinsadora was Zansagu, Winian Numbers and Nanirana, Odo Zo Drayo, Zo Conagin Drayo, Nagin Javi, Sojazo, a di Mahanda Yon Kike, no? Pinsadora was Zama Gila Dolo, Wirena, Venya, Dinkara, Winian, Nankana Liva Mabaula, Pare. Vizadara was a master set alone seed. Timor Nagametan Ziali in chat in paper. And he said alone Naga, Urinaga, Urinakana, Dinaga, Dinakana, Janser de Diga, Dinharakana, Alize Winyaga, Winyanakana. Jago Winyamala di Dame. Urina Dina Dinkara, Winyan, Nankana Liva. Mamre Zaimale, Tony Lago. Say that Kana, Dama, Kana Liva, Nankana Liva, Liva, Tojaba. No? You know, Mia to Yodine, Ion Chide, Yubayonga, Rubek Kanda. Say the Canada Masi needed Nan Diadiga, Nankana Leva, Ponledo, Kanangava. You know, beside I was uncorrect, Sinema Kanangava, Midima Kanangava, Lekan Kanangava, Zongan Kanangava, Sonja Kanangava, Zo Kanangava, Kanangava, Rangi Baba. Yoro the Lulali. Again, let the Shubis or Kanangava go basic daily deca. Say the Kana Daima Kanangava go mio, like Shuaro. Eri Kanangava Shu Bibi, okay. Shu like the Achinkajaro. She Wibadna, Gwenga, Balawam. To Galina Ruban Damadadi Galina Aruba. Moto Yogi Bogodi Galina Yankaruban Yodiago Damadadi. Aneza Dogana Dalakana Yedona Tenga Shuba Donga Neve. Kalina Yanka Aruba Nandiago Damadadi Aneza Dogana Dalakana Yedona Tenga Shuba Donga Neve. Yanka, Yodia, Yanka, Nandia. Eraga, we badna alone a yegi, Sigan Jep. Boy, I go show Biro, Shu General, Shunia, Lungan Quimio, Mahobu, no? Padama Zagayaga, Yanka, Izada, Yanka, Prida. Good now Zagayaga, Yanka, Yodia, Yanka, Nandia. Izada Male Yonat Nabasi, Prida Male, Yonat Nabasi. Taja, Yanka, Izada, Yodia, Yanka, Prida, Yodia. Yanka Izada Nandia, Yanka, Prida, Nandia. Lakana Yamale Londan Shiro, Yanka, Aneza Lakana, Yanka, Doka Lakana, Yanka, Nada Lakana, Dilo Tembido, Shuba Donda Biame, Saluvar. Dida, these are Gaya clear, a deep, Dima Yojina Liga, Vale. Kunaga, Jomian Lambido let behind, no? Oh, Nanda the Junior Mania Masabu, Nanganisa, Daisy Jenaya, the Mataya Liga Bogoga. Tabine Nandia de go, we but I show Neon Mania Masay at the Yodiago Celebi, Dingia. A Duruvel matter, no? Tira, these are Gaya clear, a deep Babio Lutre. You know, is that a Kanangava that the Shunion Mania Masaku, Brida Kanangava that the Shion Mania Masaku, Taja, Yanka is that, Yanka Brida Kanangava go, we but an Ashuam. Yodia that the Ubadna Shunion Mania Masaku, Nadia that the Shunion Mania Masaku, Taja, Yanka, Yodia, Yanka, Nadia go, we but an Ashuam, Dilu Biolure. Any Bionide, the Garnet, Kunaga. La Bambikowe, Navizana, Abrizana, Avirazia, Abazaha, Ababa, Dukekiaya. Alone the Kanangabadigo. Yodia, Nadiadigo, bring up in Yadom Yopi, Bencha Madiga, and Doka, Mogomu. Bigger men saying that Doka, Gone, look, Honey, the Piazi, the Azagarone, Pamyan Guahaja, Chile. No? Yea, Madame, Diama, the Benlatan, Madugula, do it.
Atakaraji Maka Piashanka alone on the Yodi Nani upon it. Bring up in Yadom Yopi Benjamati and Doka Mugomutima Gomelo Hotel, the Azaga Togo. Kankan dot on, Didan dot on. Neamat Lambat, Diamat, the Benlake Low. Shinshini Tabido, Punso Tajin of Chide, Payahonet, take that Sanjin Badakuma, Mabao. Taja Udano, Diniama, the Libadan Libarema, Ganu Badana, Drifrango, Bore, Sudole. Udi Taradi, Ganu Badana, the Libra. Kaya Gore, Yodia, the Shunione, Manya, Masane, Adret, Nadiagule, not at the Pampiano Shuam, no? Tabine, Mula, Ude, Suniraga. Kaya Gore, Yodiago Ude, Shuni Gayan, Tobogo, Kaya Nubadana, the different body, Dilo Solore. Wiranago Ude Shure. Wiranada the Shuni Mania Beluma, Masai. Masai Nine Edward, Wiranani Simba, Sensitive, Nadia de Gola Select Shuam. Mia Udione, Ion Yogdi look also at the Yogia de Gola Select Shuam. Though the Ude Raga, Wiranago Ude, Edward, Tobogo, Wiranubadana, the different body, Dilo Koya. No? Nambai Majaro Nandia go density by my Padaga sat density Nissan, Urinaga sat density Nissan, at least the winning got sat density Nissan, so we send it don't go see. Yobai Mara, Yogamatan, Densivo, Nissanegaro, Dagamata, a genie, Dagamata, a genie, so we send it Nakuba see. Nambai Mara, Nandia go Densivo, Nissanity, Loni see. Padaga sat density Nissan, Daku. Wiranaga sat density Nissanega, Daku, at least the winning got sat density Nissanega, Daku, Dongo see. Eddie Dongo Jango, the Madri Brana, Loda, Wirananu Badana, Baima, Atakraga, Bibis on Point Havare. Eddie upon Yama was in Tabi, Yobama, Guru, a ginger bed, not Tabiro, no? Eddie Loni see the Nega, Wiranaga sat density Bogola, Wirana the Kura Shuarim Hoku, Pafilole. Wiranagala, Wirana the Lone Pinidam, hold it at Kana, you on Shuama. Kana Bioma, a Duncan, Nandon Nangari, Biodoma, Paramago, Yamian Saima. Paramago, Yamian Saima, another Yamianga, Pome. Taja, another Yamian boy, a dragaro, Brahma, name you do, Guono, Brahma. Say on Shua Vare, no? Brahma, name you go say on Shure, a Baima. Nano Midima Galalo Core, also like the pit, Yodo Midima Galalo Core, also like the pit, the Yogala Nangala Diego, Dakwe, Naima, Brahma, Nemigo Kuma. Adi Brahma, Nemigo Saima. Another Nyamianga, Bome. Another Nyamia Bomale Menanga Yam, Pajole. We don't even attack Radudia, there's a minute, don't ya dim, Adija, Puentavare. And these are then Caradiago, Nizalo that Junior Mania Beluma Masaifu, Doga that Junior Mania Beluma Masaifu, another that Junior Mania Beluma Masaifu, Tajo. Lakana, don't dance, so on not, didn't Caradiago, we bought an Ashua mail, Adija, some chat about it, no? Tajo. And there's a new brother that Doga new brother that Mania Masai, another new brother, go let go with the Yogi Drogonga Shua Machit. The another Yamingala Beckham, Bomelo Miro, Yodo Yoke, Nando Nangedigo, the Lozi Yana, Quaja Sipia, Gana, Bio on Shunema, Paramago Yamin Sai. Paraman Yamin Saibama, another Yaminga, Bolame, Tajo. Another Yamin boy at Wurinadi, would not alone appear at the Yamu Mahofu. Maho change out, do not shimbe, say to the Digo, Kana, Bio, don't carry Bio on Chopavi Shupia. Uderaga, Winago, Ude Tare, Edward Winanu Badna Lucora. No? A lad of a single Ude Bido Wibana shoot yard. Single Ude Nadia de go Daisy Gay in a yard. Though the Nadia that soon you know many of my saying at the Noban Yogo celebrity, Daisy shoot by a parent. Not a nigger of Father go Ude be Nadia de go Daisy yard. Father the lone Finida Mobu, Father. The Lola Junior Nolamanga Massahan, Daja, Padan, Simba, 6 Digo, Kana, Bio, a don't carry, Nando Nangadi, Biodo on Choque Bidoma, Wipadana Shua. Though the Nadia that Wipadana Junior Mania Belluma, Massahan, Edward Yodiago, and Celebi, Shua. Taja, Uzano. Wiranago, Ude be sugar, Wiranadu Badana Drivan Core, the Namaima. At least they go Ude Bido, Yodi, and they see Bido, Wibadana Sugar Man, so ye, say Danu Badana Drivan Core. Tama, the bolo, Coso at the Padabo to the pit, no?
Fatako Udebi Nandiadi Yodiadi go Denzibido Ubadna Shuba Donda Keme Swing, the Manubadna Ripango Bore, Dilu Kore. Eddie Soloin and Chekuro, but I'm not let have a no? Tama Gonaga Bogo Namyo Piani de Bogorine, Leoni on Piazin, the Tibetan Jinsen, Lemyogo, Kwajabi, Honey, the Sagago Naleni, no? Yami the Saga said Gija, no? Fabiole Manda Dana Sari Dada Olari Gangayanuba Dana Tibatana without the Mego. Benya no needed, and I said to be needed, Bogo Apo. I own Nenelli gender needed, no? Kensha needed, Gayanuba Nadri Brani. Without the Mega, Gileda, Sinjayi, Edward, Lanyoni the Kupide. Kaya called it Yodia that Shuba needed Longangue Hogla. Mahobu, no? Dagura Nene the Bobo. Kaya called it Yodiago Ude Biro Maduga. Venkaradia Alongo Lakana yet long than David or Wibatna Suda, Tilo the Bobo for Dore, no? Okay, not a good. Take care, take Kanda Dukuma with an Anubadana, the Dibatanam. Konaga Nyambinya Temye Biro. The Naze Agong needed Bogori Lesija. Nyambinya Gale Temye de Naze Gale Agong, Erilo Bogori, Edward Bukuma. Rainbow Nunya needed when I knew about the Brandi, we don't mega. Kilida Doma, Sinjay, Edward Lanyoni the Kupide. Manega Bioget at the Garo the Jaro. No? Nyambinya Temye de Davine, the Naze of Mabobula. Bore. Nagri Guedon see the sort of Nedila. Oh, huh? Hold on, I don't know, to be your leader. Nyambinya Temya needed Bogori at the Wurnanuba and Adripani, Leore. That of Piazini. Ina Dala, Lango Adwima, the Jami of Musi needed. She down later on the Nabri that you go. Wurnanuba and Adripatan, Wurna Commatan Piva, no? Wurnanuba and Adripan go through Ude Vido, Wibana, Bauna Commatan, Hello Dunjar, eh? Not about the Menya Punya, Saigwajar. Not a good. They did.